အလုံးမဲမင်္ဂလာပါရှင်ယွန်းပေါ့စကတ်ကပါယွန်းကဒီနေ့မှာတော့မြကြီးရဲ့ရောက်တဲ့နေရာကနေခဏလောက်ဆောင်မှာဆိုတဲ့စာအုပ်လေးကိုဆက်လက်ဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်မမရေတွေ့ကြကုန်တဲ့တရုတ်စကားပန်းလေးတွေအတွက်ငိုနေအောင်ပါလားပြင်းမပန်းပွင့်လေးတွေတိတ်လှနေတာမမမမြင်လိုက်မှစိုးပါတယ်အဲ့ရထင်နေတဲ့ဖန်ခွက်လေးလုံးအသက်မရှူပါနဲ့မမကအမဲစိမ့်တော့အုပ်လေးပါကွယ်ကဘာကြီးမှာယူးကျင်စရာတွေတိတ်များတယ်ဘာတွေကိုဘယ်လောက်ထိယူရမယ်မမသိပါတယ်ပျော်ရွှင်တဲ့အခါအိတ်ခံတွေကနှင်းစီပန်းဝန်လေးကိုကြည်ပါပျော်ဖို့ခက်လာတဲ့အခါပြတင်းတကားကိုဖွင့်လို့ညက်ခင်စိမ်းတွေကိုကြည်ပါမငိုပါနဲ့မမစက်ကူလှေလေးတွေလှုပ်ထတာဘာအတွက်ကြောင့်လဲမမရဲ့အိမ်အပြင်ထွက်ပြီးပင်လယ်စီသွားကြမယ်စပင်တွေကိုဖြန့်ထားလက်နဲ့ဆွဲယူကမသိမ့်ပါနဲ့လေတွေတိုက်တဲ့အခါလွတ်လွတ်လပ်လပ်ပေါ့မှန်မကြည့်ချင်မျက်ဝန်းလေတွေလိုက်ကြည့်ပါမမဘလောင်းလာကြောင်းရောင်ပြန်လေတွေတွေးရမှာချစ်ပါမုန်းပါရဲပါငူပါပြီးရင်တော့မမပြန်လာပါယူဇနာပင်လေးမှာဖဲချိုးဝါလေးတွေချီထားတယ်အိမ်အပြန်လမ်းမှာချစ်မြတ်တာတွေနဲ့မွေးပါစေမမရေဘောင်ကွက်တီပါပဲဖနက်လေးတရံဝဲခဲ့တယ်ရှေ့တူမရနောက်ဆုံးမရတကယ်ကွက်တီပါပဲကွက်တီပဲနော်ပြောကြတဲ့အခါတိုင်းပေါ့ငါဖက်နဲ့လေးကြောင်းငါတွေးတယ်ကွက်တီပဲနော်ပြောကြတဲ့အခါတိုင်းပေါ့အောက်ဆီဂျင်ငတ်လာတယ်အချစ်ရေကွက်တီကြပုံများမင်းရှောင်ပါကွယ်ဖြားနေတဲ့ကဘာကဲ့ယောဂါစပွဲစင်ရယ်တွင်မိသားစုချစ်သူစိတ်ကြောင်ချောက်ချာတန်မောင်းများစွာကယ်လီဖိုးနီးယားက16နှစ်အရွယ်ကောင်မလေးလူနှစ်ယောက်တက်လိုက်တယ်တနင်္လာနေ့တွေကိုမကြိုက်လို့တဲ့မတည်သေးတဲ့ပြတိုက်သူမဟုတ်လဲတဲ့ပခုံးချင်းတိုက်မိတာလေးနဲ့ရှင်ရေးချင်းခွေရည်လုံနေနဲ့ဘသူမှ sorry မပြောဘူးဘသူမှလည်း sorry မလိုဘူးနေ့စဉ်တွန်းတိုက်နေရတာတွေကပခုံးချင်းတိုက်မိတာထက်ပိုကျန်းတယ်ရှင်ဘယ်သွားမှလဲငါးခင်နှံ့တွေတိတ်ညော်လုံးနဲ့ထင်နေလားပြည့်တိတ်ကြက်ညံ့နေတဲ့ဟောဒီလမ်းမာတွေပေါ်မှာစိတ်အတွေးတွေသာအငွေထွက်မယ်ဆိုရင်ရှင်အောက်ဆီဂျင်ငတ်သိနေလောက်ပြီးကြီးကြီးကျယ်ကျယ်တွေလျှောက်တွေးနေနဲ့ဘောင်းမီကျွတ်နေတဲ့နှက်ချီတွဲလောင်းလေးတွေရှင်နေ့တိုင်းထမင်းကျွေးနိုင်လို့လားနောက်တော့လဲရှင်သူတို့ရှိမှပဲဂျီရိုးနဲ့ကွင်းလေးကိုက်စားနိုင်သွားမှာပဲငင်းချင်ရေးအတွက်ဂစ်တာခောက်လို့လည်းရတယ်မတရားမှုအတွက်ဆိုင်းဘုတ်ကင်ကျင်လည်းရတယ်စေတနာအမှန်တွေလည်းရမယ်အကြံဖန်ဟန်တွေလည်းရမယ်ရှင့်အုံနှောင်းနဲ့ပဲဆိုင်တယ်ရှင်ဘာသိချင်လဲအဖြူမဲကစလို့ရောင်စုံကာလာထိသမိုင်းဓာတ်ပုံအစုံရှိတယ်ဖက်ရှင်ကြတယ်
နေရာတကာပါတယ်အသက်ရှူတန်အလွှာဆောင်ရမယ်ကြိုက်သလိုဖြစ်တော့ပါသေးကျမကတော့ဘယ်တော့မှပုံစံမပြောက်ခဲ့အခုရိပဲဘသူမှကျမစီကနေလွတ်ထွက်မသွားသေးဘူးအချစ်ရဲ့ကျမကိုအမ်စတာဒန်လိုက်ပို့ပါတူမြောင်းတွေနဲ့ခြေနှင်းလှေလေးစီးကြမယ်စပိန်တွေပေါ်တဲ့မြို့တွေတို့နှစ်ယောက်လဲစပိန်စီးကြမယ်လူကိုလူလိုကြည့်ကြမယ်ညနဲ့သကောင်အထိမြို့တွေလမ်းလျှောက်လို့လုံခြုံမှုကိုမြည်ဆမ်းမယ်အနီရောင်လမ်းလေးတွေမှန်လုံခန်းမိမလလေးတွေသွားငေးကြမယ်ချစ်စရာကော်ဖီဆိုင်လေးတွေတဲ့ဝီးတစ်ချက်ရှိုက်ုံနဲ့လူငယ်တွေဘဝမပြတ်ပါဘူးလေကွယ်နေရောင်များကြရင်တိတ်လှနေရောပဲစနစ်တကျမှောက်ွင့်ပေးထားတဲ့ဒီမြို့လေးတဲ့လောကနိဗ္ဗာန်လေးတွေကိုစီဆောက်ကြမယ်တူမြောင်ကော်ဖီစပိန်စေးကြောက်ပြည့်တစားအားလုံးထပ်ပူပါတယ်အမှုပညာတွေအပြိုင်အပြိုင်လွတ်လပ်မှုတွေတောင်ပြိုကမ်းပြိုပျော်ရွှင်မှုဟာကူးစက်ယောဂအမ်စတာဒန်လွင်ပြင်မှာပေါ့ကွယ်အချစ်ရဲ့ကျမကိုအမ်စတာဒန်လိုက်ပို့ပါကဘာဦးဇက်လန်နွေရွက်ချောက်လုံးကြွေဘူးပြီးမိုးဆက်ပေါက်လုံးငိုဘူးပြီးညူမှုံနွေလုံးဝေဘူးပြီးအေဝါဤသမီးများလောကဒဏ်ကိုပန်းပန်ထားပါတချင်းများကြပြာများဖွဲဆိုချက်များအာဒမ်ဤမျိုးဆက်များထမ်းရွက်ကြလိမ့်မည်ဧဝပန္ဒီစာရင်နားစင်မှုအာဒဟာသူ့နံယိုးကိုဖျားသခင်စီအဲ့လို့ကဘာချီကဗျာရှိရုတ်ခဲ့တယ်ဘသူမှအပြစ်များလဲဖျားသခင်စီသာမေခွန်းထုတ်ပါခဏခဏမပြောပါနဲ့ပဲရစ်ဗင်းနစ်လန်ဒန်နဲ့နယူးယောက်တိုကျိုဟောင်ကောင်ဘန်ကောက်နဲ့ကွာလာလမ်ပူအချစ်ခံရတဲ့မိန်းမတွေဘလောက်လှကြောင်းကျမကောင်းကောင်းသိပါတယ်ကျမမှာတော့ရှင်တို့ခေတ်ဆက်ဆက်စာသုံးအခုတော့ပြည့်တသာလုံးလုံးဖြစ်နေပါပြီရိုးရင်းချင်စီတော်မကြံဝါမျိုးခံခဲ့ရတဲ့မိန်းမဘုံဘုံလဲကြတာတောင်ရှင်တို့ကအကောင်းတိုင်းလိုချင်သေးတာလားပြိုပြက်ရိုင်နဲ့နေတဲ့ကျမကိုချစ်ချင်ရောင်နဲ့ဆောင်ပြပြီးရှင်တို့မြောက်ပြဆန်တောင်းလို့ရပါသေးတယ်ကျမလှခဲ့တယ်အားလုံးငေးကြည့်အောင်လှခဲ့ပါတယ်ရှင်တို့ပဲအပိုင်းပိုင်းဆုပ်ဖြဲခဲ့တာရင်နာရတဲ့အကြောင်းပြန်ပြောရစတဲ့ဆိုရင်ရှင်တို့နောက်ဆုတ်လိုက်တာကောင်းမယ်ကျမလေးနားစရာမကြံတော့အောင်နားတယ်စိတ်တိုင်းကျဖြက်စီခံခဲ့ရတဲ့မိမမလနိုင်တော့တာအပြစ်ရှိပါသလားခုနှစ်များစွာဖြက်ကျော်ခဲ့ပြီးပြီတမိုင်းချောင်းများစွာတင်ကြားခဲ့ပြီးပြီဝင်သွားကြထွက်သွားကြကျမရင်ခွင်နဲ့ဘသူမှတကယ်မချစ်ခဲ့ပါဘူးရှင်တို့ပဲဖြက်စီးခဲ့တယ်ပြက်စီးသွားတော့ရှင်တို့ပဲအပြစ်ဖို့တယ်တရားမျှတပါတယ်ရံမှန်သမျှကုန်စင်ခဲ့လို့ရံကုန်လို့ခေါ်တွင်စီတဲ့ဥအောင်စီကရှင်အကြီးကြီးမှားသွားပြီအခုရှင်သားမြင်းများခင်မှာရံမှန်သမျှအကုံအစုံရှိလို့ရံဆုံးလို့နမဲပြောင်းလိုက်ပြီ
ရုံကြည်ခြင်းယောဂအုတ်ထုတ်ထဲကရုံတကောင်ထွက်လာရုံတကောင်ကနေနှင်းစီပွင့်ဖြစ်သွားနှင်းစီပွင့်ဟာအပိုင်းပိုင်းဖြစ်နေတဲ့မိန်းကလေးနှစ်ရွက်ကြားမှာလှပစွာမိန်းကလေးအကောင်းပတိအကောင်းတိုင်းပြန်ဖြစ်သွားလက်ခုပ်တန်တွင်ညံခဲ့လက်ခေါက်မှုတ်တန်တွင်ညံခဲ့စနစ်တကျအလိန်ခံရခြင်းမှပဲကြည်နက်စွာပျော်ရွှင်ခဲ့ကြဒီညက်လှဲ့ပွဲထဲမှာပင်လေညှို့ငင်ဆွဲဆောင်ရာမိုးကုတ်စဝိုင်းအထိလက်ပြကူဖို့ကြိုးစားကြည့်ကြတာပဲဖြစ်ချင်းပြက်ချင်းလှိုင်းလုံးများစွာပြန်ပြန်ပို့တယ်ဒီကန်းဆက်ပဲအိမ်လွမ်းတာပျော်ရွှင်ရတဲ့အကြောင်းရင်နာရတဲ့အကြောင်းအောင်မြင်ခဲ့တဲ့အကြောင်းမအောင်မြင်ခဲ့တဲ့အကြောင်းတနေ့တာကြုံသမျှကိုကို့အိရာလေးစီအကုန်ပြစ်ချလိုက်တယ်ပြီးတော့မူကိုစိတ်ဝိညာဉ်ဟာစပယ်ခင်းလေးရှိတဲ့အိမ်စီမိကိုးစော်နံနေတဲ့အမေရဲ့မိဖို့ချောင်းလေးစီလုံမရင်လို့ခေါ်တဲ့အဖေရဲ့လယ်ကွင်းတွေစီဖျောင်းနိုင်အောင်ကစုံညီထမင်းဝိုင်းစီကိုစိတ်ဝိညာဉ်လေးကိုထံပြန်ရောက်တော့ခါမူရေးကြည်ရမျက်နှုတ်ရဆိုသောအရက်မှာအိမ်လွမ်းနာဆိုတာဝိနာကန်နာမလဲပတ်တော်တဲ့ကဘာကြံရစ်ခဲ့ရတဲ့ကဘာကခြံထားခဲ့တဲ့နေကစ၍မလဲပတ်တော်ပါအဆုံးမရှိအလျားနံမရှိတဲ့စကြဝဠာပြင်မှာမလဲပတ်တော်တဲ့ကဘာတကူဟာကြွေကြမသွားပောက်ကွယ်မသွားပဲဝင်ရိုးပေါ်မှာစောင်းရွေးစွာဝိနာကန်နာခံစားနေရတယ်မလဲပတ်တော်တဲ့ကဘာမှာရိုးမြေကျသစ္စာတော်ခံတွေဖြစ်တဲ့အေးဆက်မာကြောတဲ့ညဒူးချက်ရဲ့သက်ဆိုးရှင်ညမြရဲ့ဆောင်ချမ်းတစ်ခုရေကလွယ်လို့ဘာဆိုဘာမှမရှိတော့ပါမလဲပတ်တော်တဲ့ကဘာကဟိုးရင်ရှင်တန်လဲပတ်ခဲ့တဲ့ကဘာရက်တွေကိုမမှန်မိတော့ဘူးတိမ်တွေကိုမမှန်မိတော့ဘူးရေစီးတန်တွေကိုမမှန်မိတော့ဘူးတင်းရွက်လှုပ်တန်တွေကိုမမှန်မိတော့ဘူးမလဲပတ်တော်တဲ့ကဘာကနာကျင်မှုတွေမှာမွေးလျော်ပြင်နေတယ်မကြာခဏအငွေးပြန်လူနီဖြစ်လိုက်ပြန်လဲငွေးရည်ဖွဲလိုက်နဲ့ထပ်ပြန်တလဲလဲနာကျင်နေစေတယ်မလဲပတ်တော်တဲ့ကဘာကမလဲပတ်တော်တာတောင်တည်မသွားခြင်းသေးဘူးအိဆက်ဆက်နဲ့ဝိသက်ချင်းခန်းနေရတာတည်မသွားခြင်းသေးဘူးစကြဝဠာမှာသတင်းစကားတွေပြန့်နှံ့နေပြီမလဲပတ်တော်တဲ့ကဘာရဲ့ယူမိုက်မှုတွေအကြောင်းတေအံ့ဆဆဲနေတွေအကြောင်းမလဲပတ်တော်တဲ့ကဘာကတော့အားလုံးနဲ့အဆက်အသွယ်ဖြစ်တယ်ဘာကိုမှမသိကျင်တော့တာမလဲပတ်တော်တဲ့နေကလေးကပါပဲချစ်မြတ်တော်ဝေအကြောင်းမင်းနဲ့တူတဲ့သမီးလေးမွေးမယ်ချစ်မြတ်တော်ဝေလို့နာမည်ပေးမယ်ဘလောက်ပျော်စရာကောင်းသလဲဘယ်ဘက်ပါပေါ်ကရေချိုရင်းလေးတစ်ခုလဲတိုင်းပေါ်ကမဲနဲ့လေးတလုံးရှေ့သွားနှစ်ချောင်းကြားဝေးတဲ့ဆူယုံလေးများကချစ်မြတ်တော်ဝေဖြစ်ကြောင်းပြောပြကြလိမ့်မယ်ချစ်မြတ်တော်ဝေက
အမြဲစိမ့်တောင်းလေးနဲ့တူလိုက်မယ်တရားဆံမယ်လွတ်လပ်အေးချမ်းမယ်ပြောရင်တဟားဟားအော်ရင်မယ်မပြောရင်သူ့ရဲ့အဝါရောင်ခံနေကြောင်တကောင်လိုခွေနေမယ်ချစ်မြတ်တာဝေကချစ်တာကိုချစ်တယ်လို့သိလိုက်မယ်မုန်းတာကိုမုန်းတယ်လို့သိလိုက်မယ်ညည့်ရဲ့အကြောင်းကိုသိလိုက်မယ်အပြုံးတွေအကြောင်းကိုသိလိုက်မယ်ချစ်မြတ်တာဝေကစာအုပ်တအုပ်ရဲ့ကြောဖို့အိတ်တစ်လုံးရဲ့ကင်မရာတစ်လုံးရဲ့ခရီးသွားခြင်းရဲ့လို့လိုက်မယ်ချစ်ရတဲ့ကောင်းလေးရဲ့ဒါမှမဟုတ်ကောင်းမလေးလဲဖြစ်ချင်ဖြစ်နိုင်ပါသေးရဲ့ကော်ဖီတစ်ခွက်ရဲ့နှစ်သေးဆက်အနမ်းတစ်ခုရဲ့လိုလိမ့်မယ်ချစ်မြတ်တာဝေဟာငူရာကိုမရှက်သူဖြစ်လိမ့်မယ်ရေရာကိုမကွယ်ဝတ်သူဖြစ်လိမ့်မယ်သူ့လွတ်လပ်မှုလဲသူ့ကိုယ်တိုင်မွေးမြူလို့အမှောင်မှာနိုင်တော့လင်းနဲ့ကျယ်လေးတစ်စင်းဖြစ်လိမ့်မယ်ချစ်မြတ်တာဝေမှာကိုပိုင်ဘာသာတကားရှိလိမ့်မယ်ကိုပိုင်ဘာသာတရားရှိလိမ့်မယ်ကိုပိုင်ဂီတရှိလိမ့်မယ်ကိုပိုင်ဇညွန်ရှိလိမ့်မယ်ချစ်မြတ်တာဝေကိုယ်တိုင်ကတော့ကြပြတပုတ်ဖြစ်လိမ့်မယ်မင်းနဲ့တူတဲ့သမီးလေးမွေးမယ်ချစ်မြတ်တာဝေလို့နမဲပေးမယ်ဘလောက်ပျော်ရကောင်းသလဲခမားဗျာရှင်ထူတဲ့လမ်းကိုကျွန်တော်သွားရပြီခမားလာပါဆောင်မှာတချင်းစုံနေတာသိရလို့ဝမ်းသာပါတယ်လမ်းကိုကျွန်တော်ရှာပြီလမ်းဖွင့်ပွဲမှာခမားဖဲချိုးဖြတ်ခွင့်ရလို့ဝမ်းသာပါတယ်ကျေးဇူးပဲဆိုပြီးခမည်းလက်နဲ့တက်လိုက်တဲ့ကျွန်တော်ကြောချမ်းနောက်နေ့မှအနာဖြစ်ပြီးပိုးဝင်နေတန်တရားတွေမမွေးမြူလို့ပါဘူးတက်တယ်ပဲကြိလျှောက်တယ်ဗါတဲ့ကျွန်တော်ဝါသနာကဆက်ပြပူပေါင်းလေးတွေကိုအဖျားနဲ့လိုက်ဖောက်ရတာဆိုတာခမည်းဗျာယူထားလိုက်တာမှမနေမနှောပါပဲ ဒါနဲ့ဘာတွေပြန်ပေးပြီးပြီလဲ